ကတော့ကျမတို့နိုင်ငံဒီမိုကရေစီနိုင်ငံကိုသွားနေတဲ့နေရာမှာပေါ့နော်ကျမတို့ရဲ့ဒီမိုကရေစီအခွင့်အရေးတွေနဲ့ချိုးဖောက်နေတဲ့အာဏာပိုင်ကြီးကလိုရင်းလိုသလိုကြီးသူလူထုကိုဖိနှိပ်နိုင်တဲ့ဒီဥပဒေချမ်းကိုကျမတို့ကန့်ကွက်ရခြင်းဖြစ်ပါတယ်ပေါ့နော်လွတ်တော်မှာတင်မဲ့ဖွဲ့စည်းတွေတင်မြောက်ဥမာ NLD's NLD ကတီးဖြတ်တယ်အဲ့တော့တီးဖြတ်တာဘာလို့လွတ်တာလဲညီတို့ NLD နဲ့လည်းသက်ဆိုင်တဲ့ကိစ္စလေ NLD လွတ်တော်အများဆုံးချက်နေမှာ NLD ကဒီလွတ်တော်ဥပဒေတစ်ခုမှတင်ဥပဒေတင်မဲ့ဟာကိုလွတ်တော်အရင်ပြတယ်ဒါအောင်လက်ခံမှာစီစီမှသူတို့လက်ခံတာဖြစ်တဲ့အတွက် NLD မှတောင်းရှိဒီလိုမျိုးဥပဒေဘာလို့ထုတ်တာလဲဒါအန်ဒီမေးရတော့ပါလေ NLD ဒီလူလူတို့ပြောရဥပဒေဘာလို့ထုတ်တာလဲဆိုတာအန်ဒီမေးကိုမေးထုတ်ရဖြစ်လာမယ်ဒီလက်ရှိဥပဒေတွေကနစ်နာလို့ပြည်သူတွေမတရားခံလို့အန်ဒီတို့ကတောင်းကိုလူလူတင်တဲ့အစိုးရလူလူကောင်းလို့ပြမယ်ပုံမှာဒီလိုမျိုးဥပဒေကိုလွတ်တော်ကတင်တာကိုစစ်စစ်ပြီးတော့မှ NLD ကဒါကိုလက်ခံတယ်အန်ဒီတို့ကတောင်းကိုများရှိတာကိုပြောချင်ပါတယ်ကျွန်တော်တို့ကပြည်သူလူထုရဲ့စံဓာနဲ့ပြည်လူထုရဲ့အတန်ပြည်လူထုရဲ့အကျိုးစီးပွားကိုသူကလူထုအတန်ထိုက်နားထောင်ပြီးတော့ဟာလာလှုပ်ချင်တဲ့စံဓာတွေကျွန်တော်တို့အတိုင်းပင်ခံပုံပေါ်မှာရှိတယ်ဒါပေမဲ့အခုဒီငိမ့်စုစီဥပဒေကအတီတာဖြစ်သွားခဲ့လို့ရှိရင်တော့ကျွန်တော်တို့ဒီဟာတွေအားလုံးကဆုံးရှုံးသွားမှာပဲအဲ့ဒါဘောင်ဆန်းစုကြည်နဲ့ပြည်သူတွေကြားထဲမှာဘယ်လိုခေါ်မလဲကျွန်တော်တို့အဆက်အသွယ်တွေကလေပြတ်တောက်သွားလိမ့်မယ်အဲ့ဒါကြောင့်ဒါကြီးကိုဘလို့မှကျွန်တော်တို့ဥတွေဒီခုနကငင်းစုစီပြင်ဆင်တဲ့ဥတွေကိုကျွန်တော်တို့လုံးဝမပြတ်ထမ်းဘူးနောက်ဆုံးဒါကိုပယ်ဖျက်ဖို့အဆင့်အထိကိုကျွန်တော်တို့ကြိုးစားနေကြတယ်ဖြစ်ပါတယ်ဘောဂျာဗန်ရုပ်ောက်ပွဲဝင်သွားတော့လွှတ်တော်ကိုယ်စားလှယ်ရဲ့ဒါကိုထောက်ခံတယ်ပေါ့အဲ့နောက်ပေါ်ရှင်းရှင်းပြောမယ်ဆိုရင်အန်တီကိုတိုင်းထောက်ခံခဲ့တယ်ပေါ့နော်ဒါဖြတ်သိမ်းတင်ပါတယ်လို့ထောက်ခံခဲ့တယ်ပေါ့အခုလည်းကြာရောပေါ့နော်ဥပဒေမူကြမ်းလည်းကြာရောဒါကိုဒေါက်တာမြင့်ညင်နာဆိုရတယ်ပေါ့နော်ဒါကိုအကျိတ်အနေပေါ့နော်ပြစ်ဒဏ်ကိုတိုးပေးဖို့တော့လွှတ်တော်မှာတင်တယ်ပေါ့ကျွန်မတို့တန်လျာဖြစ်ပါတယ်ဘာလို့ဆိုကျွန်မတို့နိုင်ငံကြီးအချင်းသူတွေပါအဲ့တော့ကျွန်မတို့နိုင်ငံနဲ့ပေါ့နော်နိုင်ငံသူနိုင်ငံသားတွေအတွက်ကိုကျွန်မတို့အမြဲကြည့်ပါတယ်အဲ့တော့ကျွန်မတို့စိုးရိမ်ပါတယ်ဘာကြောင့်အရင်တော့ကတော့ကန့်ကွက်ပြီးတော့အခုကျတော့ဒီပြစ်ဒဏ်တွေတိုးတာလည်းဘာလုပ်တာလဲနော်ဘာလုပ်တာလဲဘာကြောင့်လဲကျွန်မတို့တန်လျာဖြစ်ပါတယ်ကာကွယ်တဲ့ဥပဒေတို့အဲ့ဒီဟာမျိုးဆွဆွဲလိုက်ပြီဆိုရင်အဲ့ဒီလူကဘလောက်နစ်နာခဲ့ခဲ့အဲ့ဒီနစ်နာမှုတင်တရားရုံးတင်ပြကြည့်တရားရုံးကဘာပြောလဲဆိုတော့ဒါခင်ဗျားတို့ဥပဒေမှာခင်ဗျားတို့နစ်နာတာကိုကျွန်တော်တို့ထည့်စင်သားဖို့မပါဘူးခင်ဗျားတို့နိုင်ငံတော်လုံခြုံရေးကိုကြည့်သလားရေဝတ်ပြည်ပြားရေးကြည့်သလားအဲတရားဥပဒေစိုးမိုးရေးကြည့်တာအဲအဲ့ဒီဟာမှာတစ်ခုခုညိတယ်ဆိုရင်တော့အဲ့ဒါထောင်ချလိုက်တာပဲအဲ့တော့ဒါဒီဟိုနစ်နာတဲ့လူတကယ်နစ်နာလို့နစ်နာပါတယ်လို့ပြောတဲ့လူတွေတွေ့ဘာမှအဓိပ္ပာယ်မရှိဘူးပြောမယ်ဆိုတော့ဗျာဟုတ်ဥပဒေရဲ့စံချိန်စံညွန်းနယ်လည်းမကိုက်ဘူးလို့ဒီမိုကရေစီစံချိန်စံညွန်းနယ်လည်းမကိုက်ဘူးအဲ့ဒီပြင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ရည်ရွယ်ချက်တန်တိတ်ထံမှာကိုနော်ဒီအာဏာရှင်စံနဲ့ပြုတ်မှုတွေပြည်သူတွေကိုဖိစီးနှိပ်စက်မှုတွေမမာပြည်မြေပေါ်မှာဘယ်တော့အခါမှမရှိအောင်လုပ်မယ်လို့ကျွန်တော်တို့ကတန်တိတ်ထံချထားတာအဲ့ဒီဒီမန်ချက်တွေနဲ့လည်းဒီစကလုံးတွေကမကိုက်တဲ့အတွက်ပြင်ဖို့ကျွန်တော်ဆွေးနွေးတာပါသို့တော့ဒီနေ့အားလုံးလည်းသိနေကြတဲ့အတိုင်းပဲကျွန်တော်တို့လက်မဲကြီးတွေကနေပြီးတော့ဟလာကျွန်တော်တို့သွားနေတဲ့ပြည်သူတွေတကယ်အသက်တွေဘဝတွေရင်းပြီးတော့ဟလာစ조사ဟိုရုံးကန်ခဲ့တဲ့ဒီမိုကရေစီလမ်းကြောင်းကိုလမ်းလွဲသွားအောင်လုပ်နေတာတွေခင်ဗျားတို့အားလုံးသိပြီးဖြစ်ပါတယ်ဒါတွေကိုတော့ကျွန်တော်တို့ကလှစ်လျူရှုလို့တော့မရဘူးအဲ့ဒါတွေကိုလှစ်လျူရှုလို့မရတော့အရေးယူမယ်ဆိုတော့လွယ်လွယ်လေးဖြစ်ကြတဲ့ဆန်းဟလာဟိုအရင်တော့အတိုင်းပြန်လုပ်မယ်ဆိုတဲ့ဟာမျိုးတော့ကျွန်တော်လက်မခံဘူး။အဲအဲ့ဒီလူတွေကိုအရေးယူမယ်ဆိုအဲ့ဒီလူတွေကိုတိတိကျကျဖော်ထုတ်ပြီးအရေးယူနိုင်တဲ့ဥပဒေမျိုးကျွန်တော်တို့လုပ်ဖို့လုပ်မယ်လို့ထင်တယ်။